verb to do ကို main verb အဖြစ်အသုံးပြုနိုင်တယ်လို့မေခွန်းမေဖို့ verb to do ကို helping verb အဖြစ်ကရိယာတွေကိုကူညီတဲ့နေရာမှာအသုံးပြုနိုင်တယ် verb to do ကို main verb အဖြစ်အသုံးပြုတဲ့အခါပြုလုပ်တဲ့ဆောင်ရွက်တယ်လို့အဓိပ္ပာယ်ရတယ်ပြုလုပ်တဲ့ဆောင်ရွက်တယ်ဆိုတာကိုပြောချင်ရင် subject do does object သုံးပြီးပြောနိုင်တယ်ပြုလုပ်တဲ့ဆောင်ရွက်တယ်ဆိုတာကိုဖော်ပြဖို့ do does သုံးတဲ့အခါမှာ subject ကိုပြန်ကြည့်မယ် subject အများ I will you they ဆိုရင် subject do object ပုံစံသွားမယ် subject အနည်းဒါမှမဟုတ် third person he she it ဆိုရင် subject does object ပုံစံနဲ့ဖော်ပြမယ်ဝကြတိဆောက်တဲ့အခါမှာ subject verb object manner place time reason ပုံစံနဲ့လာတယ်မလား subject နဲ့ရင် verb ကို s es ပေါင်းပေးဖို့ပုံသင်နည်းရှိလေဒါကြောင့် do ကို main verb အဖြစ်သုံးရမှာဖြစ်တဲ့အတွက်ပြုလုပ်တဲ့ဆောင်ရွက်တဲ့ဆိုတာကိုဖော်ပြဖို့အတွက် subject အနည်းဖြစ်ရင် do ကို es ပေါင်းပြီးဖော်ပြရမယ်။ဘာကြောင့် do ကို es ပေါင်းတာလဲကြည့်မယ်။ပုံသင်နည်းမှာ o နဲ့ဆိုရင် es ပေါင်း we နဲ့ဆိုရင် we ကို I ပြောင်းပြီး es ပေါင်းပေးရမယ်။ do က o နဲ့ဆိုတဲ့အတွက် es ပေါင်းပြီး subject အနည်းအတွက် does ဆောင်ရွက်တယ်ပြုလုပ်တယ်လို့အသုံးပြုတာဖြစ်တယ်။ပြီးတော့လုပ်ခဲ့တယ်ဆောင်ရွက်ခဲ့တယ်ကိုဖော်ပြခြင်း verb to did ကိုသုံးပြီး subject did object ပုံစံနဲ့ပြောနိုင်တယ်အခုလုပ်နေတယ်ဒါမှမဟုတ်အတိတ်မှာလုပ်နေခဲ့တယ်ဆိုတာကိုပြောခြင်း doing အရှိမ verb to be ထည့်ပြီး subject verb to be verb ing object ပုံစံနဲ့ပြောနိုင်တယ်အခုလုပ်နေတာကိုပြောချင်ရင် subject MSR verb ing ပုံစံသုံးပြီးအတိတ်မှာလုပ်နေခဲ့တာကိုပြောချင်ရင် subject was were verb ing ကိုသုံးရမယ်ခုလုပ်ပြီးပြီလုပ်ခဲ့ပြီးပြီပြီးပြီလို့ပြောချင်ရင် verb 3 done ရဲ့အရှိမ has have had ထည့်ပြီးလုပ်ပြီးပြီလုပ်ခဲ့ပြီးပြီပြီးပြီဖြစ်ကြောင်းကိုပြောနိုင်တယ် verb to do ကိုဝကြရှိပို့ပြီးမေခွန်းမေဖို့သုံးနိုင်တယ်မေခွန်းမေတဲ့အခါ do does did ကို helping verb ဖြစ်အသုံးပြုနိုင်တယ်လို့အပြောဝကြတိဆောက်တဲ့အခါမှာ do does did ကိုအကူကရိယာဖြစ်သုံးနိုင်တယ် do နဲ့မေခွန်းမေရင် subject အများ I will you they နဲ့တွဲပြီး do subject verb object ပုံစံနဲ့မေးပါ does ကို subject အနည်း he she it နဲ့တွဲပြီး does subject verb object နဲ့မေးပါ does သုံးပြီး he she it က subject အနည်းမှု verb မှာ ses ထည့်မယ်လို့တွေးပြီး verb မှာ ses ပုံသင်နည်းလို့ထည့်မိနေတတ်တယ်ဘာဖြစ်လို့လဲဆိုတော့ does သုံးပြီးရင် verb ကို ses ပေါင်းစရာမလိုတော့ဘူးဘာကြောင့်လဲ does က subject အနည်းဖြစ်ကြောင်းဖော်ပြပြီးသားဖြစ်တယ်ဒါကြောင့် does နဲ့မေးရင် verb ကို s ထည့်စရာမလိုဘူး do does he she it verb 1 object ပုံစံနဲ့မေးခွန်းမေးနိုင်တယ် do does did နောက်မှာ not ထည့်ပြီးအငင်းပုံစံ do does did not subject verb object နဲ့မေးနိုင်တယ်အပြောဝကြမှာ subject do does did အနောက်မှာ not ထည့်ပြီးမလုပ်ဘူးဆိုတဲ့အငင်းဝကြကိုလည်းတိဆောက်နိုင်တယ် do does ကိုဝကြရှိပို့ပြီးမေခွန်းထောက်ရင် do subject verb object ဥပမာ do you know မင်းသိသလား
Does she see သူမမြင်သလား Now ဝကြရှိထုတ်လိုက်တဲ့ do does ရဲ့အနောက်မှာ not ထည့်ပြီးမေးရင် don't you know မင်းမသိဘူးလား Doesn't she see သူမမမြင်ဘူးလား နောက်ပြီးစကားပြောတဲ့အခါ subject do not verb ပုံစံနဲ့ပြောရင် you don't know မင်းမသိဘူး she doesn't see သူမမမြင်ဘူး verb to do ကအလဲနဲ့ထားပြီးပြောလို့တဲ့အခါ verb ရဲ့အရှိမထားပြီးလဲနဲ့ကြောင်းဖော်ပြနိုင်တယ်ဥပမာငါမင်းကိုတကယ်မုန်းတယ် I do hate you တကယ်ချစ်တယ် I do love you လို့သုံးနိုင်တယ်ငါကိုကယ်ပါအောင်လို့အလဲနဲ့ထားပြီးတောင်းဆိုချင်တဲ့အခါမျိုးမှာလဲ verb ရဲ့အရှိမ do ခံပြီး do verb object do help me လို့ပြောနိုင်တယ်အလဲနဲ့ထားပြောလို့တဲ့အခါ do ကို verb ရဲ့အရှိမထားပြီးမေးခွန်းမေးချင်တဲ့အခါ do ကို subject ရဲ့အရှိမထားရမယ်